တရုတ်နိုင်ငံဝူဟန်မြို့ကနေစတင်ဖြစ်ပွားခဲ့တဲ့ကိုရိုနာဗိုင်းရပ်စ်ပိုးကြောင့်ကမ္ဘာနဲ့အဝန်းမှာစိုးရိမ်မှုတွေမြင့်တက်နေပြီးနေ့စဉ်သေဆုံးသူတွေနဲ့ကူးစက်ခံရသူတွေမြင့်တက်နေပါတယ်။ကိုရိုနာဗိုင်းရပ်စ်ဟာစိုးရိမ်ရတဲ့အတွက်ကမ္ဘာလုံးဆိုင်ရာအရေးပေါ်အခြေအနေဖြစ်ကြေညာထားပါတယ်။လက်ရှိမှာတော့ဒီဗိုင်းရပ်စ်ပိုးကာကွယ်ဆေးမပေါ်သေးပါဘူး။ဒီအတွက်ရောဂါပိုးမကူးစက်အောင်နေထိုင်ဖို့ကအရေးကြီးပါတယ်။ကမ္ဘာ့ကျန်းမာရေးအဖွဲ့အစည်းဖြစ်တဲ့ WHO ကတော့ရောဂါပိုးမကူးစက်အောင်နေထိုင်နည်းတွေကိုဖြန့်ဝေထားပါတယ်။ကျွန်တော်က WHO ကထုတ်ပြန်ထားတဲ့ကိုရိုနာဗိုင်းရပ်စ်ကူးစက်မခံရအောင်နေထိုင်နည်းတွေကိုမိဘပြည်သူတွေအတွက်မျှဝေပေးသွားမှာဖြစ်ပါတယ်ခင်ဗျာ။မွေးမြူရေးတိရစ္ဆာန်များသို့မဟုတ်တောရိုင်းတိရစ္ဆာန်များနဲ့အကာအကွယ်မဲ့ထိတွေ့ကင်ရယ်ခြင်းမှအရှောင်ခြင်းမှာလက်တလောအသက်ရှူလမ်းကြောင်းဆိုင်ရာယောဂါကူးစက်ခံရသူများနဲ့အနီးကပ်နေထိုင်ခြင်းမှအရှောင်ခြင်းမှာလက်ကိုဆက်ပြာနှင့်ရေအသုံးပြုပြီးတန်ရှင်းစင်ကြအောင်မကြာခဏဆေးကြောပါ။အထူးသဖြင့်ဖျားနာနေသူများသို့မဟုတ်ဖျားနာနေသူများ၏ပတ်ဝန်းကျင်နှင့်တိုက်ရိုက်ထိတွေ့ပြီးသည့်အခါတိုင်းလက်ကိုဆက်ပြာနှင့်ရေကိုအသုံးပြုပြီးတန်ရှင်းစင်ကြယ်စွာဆေးကြောပါ။ချောင်းဆိုးနှာခြေတိုင်းအဝတ်သို့မဟုတ်တ िश ူးကိုအသုံးပြုပြီးနှာခေါင်းနှင့်ပါးစပ်ကိုလုံအောင်ဖုံးအုပ်ပါ။ချောင်းဆိုးနှာခြေနေသောလူများနှင့်ခလန်းလန်းတွင်နေပါ။လက်ကိုဆက်ပြာနှင့်ရေအသုံးပြုပြီးတန်ရှင်းစင်ကြယ်အောင်ဆေးကြောပါ။ဖျားခြင်းချောင်းဆိုးခြင်းနှာခြေခြင်းအသက်ရှူကြခြင်းစသည့်ယောဂလက္ခဏာများခံစားရပါကတက်ကြွနှားလေသည့်ကျန်းမာရေးပညာရှင်များထံမှအကြံဉာဏ်ရယူပါ။ဒါကတော့ကိုရိုနာဗိုင်းရပ်စ်ကူးစက်မခံရအောင်နေထိုင်နည်းတွေကိုမိဘပြည်သူတွေအတွက်မျှဝေပေးလိုက်တာဖြစ်ပါတယ်ခင်ဗျာ။